ကေကလေး FC မှာ ground mind တွေစွမ်းဆောင်ရည်ကောင်းတွေရရှိအောင်ကြိုးစားနေတဲ့အောင်လာအထူးပွဲစဉ်ဖြစ်လာနိုင်တဲ့မာတင်ကိုရင်းနဲ့လက်တလော MMA လောကမှာလူပြောများနေတဲ့ heavyweight champion လူပွဲကြီးအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ night story entertainment facebook နဲ့ youtube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်1 championship ကပြိုင်ပွဲတွေမစီစဉ်ပေးနိုင်သေးပေမဲ့ fighter များစုကတော့သူတို့ရဲ့စွမ်းဆောင်ရည်တွေမြင်မလာဖို့လေ့ကျင့်ခန်း training တွေကိုဇက်တိုက်လှုပ်ဆောင်နေကြပါတယ်။အောင်လာအန်ဆန်းကလည်း Kickle FC ဖြစ်အမိပြောင်းလဲလိုက်တဲ့ Sanford MMA မှာလေ့ကျင့်ခန်းဆင်းနေပြီးသူ့ရဲ့ ground game တွေစွမ်းဆောင်ရည်ကောင်းတွေရရှိအောင်ညှင့်တင်လျက်ရှိနေပါတယ်။အချိန်ကအောင်လာရဲ့လေ့ကျင့်ပေါ်မာတင်ငူရင်ကတော့လက်ရှိအချိန်မှာ Kickle FC ကိုဆွန့်ခွာပြီးဩစတြေးလျနိုင်ငံမှာလေ့ကျင့်မှုတွေပြုလုပ်နေခဲ့ပါတယ်။အကြသေးခင်ရပ်ပိုင်းတွင်းကစစ်တနီမှာရှိတဲ့ကာဘရာကိုင်းအကယ်ဒမီမှာ BJJ ပညာကိုလေ့လာသင်ယူရင်းအညိုရောင်ကပတ်ကိုရရှိထားခဲ့ပါတယ်။မာတင်ငူရင်ကိုသင်ကြားပြသပေးတဲ့ထရိနာကတော့ BJJ ကပတ်နဲ့ရရှိထားတဲ့ကီယန်ဖန်ပဲဖြစ်ပါတယ်။ကီယန်ဖန်ကအတွေ့အကြုံရဲ့ထရိနာတဦးဖြစ်ပြီး CSC ပြိုင်ပွဲတွေမှာထိုးသက်ထားမှုတဲ့ဖိုက်တာတစ်ယောက်ပါ။ကောင်းမိုင်းအတွက်လေ့ကျင့်ပြင်ဆင်နေတဲ့မာတင်ငူရင်အတွက်တော့ညာစွာအထောက်အကူပြုစီမှာပါ။ဝမ်ချန်ပီယံရှစ်ကလည်းမာတင်ငူရင်အတွက်ပွဲတွေမစီစဉ်ပေးနိုင်သေးပေမဲ့အထူးပွဲစဉ်တစ်ပွဲတော့စီစဉ်ပေးလာနိုင်မလားဆိုတာစောင့်ကြည့်ကြရမှာပါ။မကြသေးခင်ကထွက်ရှိလာတဲ့သတင်းတွေအရကေပောင်စီဖိုက်တာတဦးနဲ့ပွဲစီစဉ်မှုရှိနေပြီးပွဲဖြစ်မြောက်ခဲ့ရင်တော့စွာကီပိုင်းအာတန်နဲ့မာတင်ငူရင်အတွက်ပွဲကောင်းတစ်ပွဲဖြစ်လာမှာပါ။လက်ရှိမှာတော့ချန်ပီယံကပတ်တွေဆုံးရှုံးထားခဲ့ရလို့နိုင်ငံတွေနဲ့ပြန်လာနိုင်မှုကြိုးစားနေပြီးကြော့ပြန်ချန်ပီယံဖြစ်ချင်နေတဲ့မာတင်ငူရင်တရာနောက်ပွဲစဉ်တွေမှာအကောင်းဆုံးစွမ်းဆောင်ရည်တွေပြလာနိုင်မလားဆိုတာစိတ်ဝင်တစားစောင့်ကြည့်ကြရမှာပါစက်တင်ဘာလထဲမှာကျင်းပမယ် heavyweight champion လူပွဲကြီးကတော့လက်တလော MMA လောကမှာလူပြောအများဆုံးဖြစ်နေပြီးပရိသတ်တွေလည်းအတော်လေးစိတ်ဝင်စားနေကြပါတယ်အဓိကချက်ကတော့ UFC ကနေစာချုပ်ကုံဆုံးပြီးone championship မှာ brandon peter ကိုအနိုင်ရရှိထားတဲ့လက်ရှိ heavyweight champion အာဂျန်ဘူလာအနေနဲ့ပွဲကစားချင်းဝေးကွာမှုကတန်တရားဖြစ်စရာကောင်းနေပါတယ်။ဒါပြည့် champion malikin ကတော့တွက်လက်ပြီးပွဲစဉ်တွေခြားနားမှုတိတ်မရှိတာက training ဘိုင်းပုံမိစေမှာပါ။ okay လာတယ်မှာလဲအကောင်းဆုံးပွဲစဉ်တွေကစောင့်ကြိုနေပြီး one on prime video 1မှာ andriano mora အနေနဲ့ dimitri johnson တို့ရဲ့flyweight champion စိန်ခေါ်ပွဲကြီးကလည်းပြိသက်တွေအကြိုက်ဖြစ်လာစေမှာပါအလုံးထေရောနီးစနစ်ပါကျွဲဝတဲ့မိုရာအက်ကပဲ DJ ကိုဆက်လက်အနိုင်ရရှိသွားမယ်ဆိုပြီး one champion ရှစ်က fighter အများစုခံမှန်းထားခဲ့ကြပါတယ် Amazon Prime ကထုတ်လွှင့်မှာဖြစ်လို့အနောက်ဥရောပနိုင်ငံတွေထိပြန့်နှံ့တော့မှာဖြစ်ပြီးပိုမိုစိတ်ဝင်စားမှုရရှိအောင် one champion ရှစ်ကအသေးအံပွဲကောင်းတွေဖန်တီးပေးနေခဲ့တာလည်းဖြစ်ပါတယ်နောက်ထပ်လဲပြိသက်တွေကြိုက်နှစ်သက်အောင်ဦးချက်ချနဲ့ကီရီဂရီရှန်ကိုတို့ရဲ့ပွဲစဉ်လေးထဲသွင်းထားခဲ့ပါတယ်။ heavyweight champion စုကိုစိန်ခေါ်ပြီး champion ဖြစ်ဖို့တိရည်မှန်းထားတဲ့ BJJ ဆရာကြီး market ဘူချာချာကိုစင်တင်ပေးတော့မှာဖြစ်ပြီးဂရီရှန်ကိုကသာအနိုင်ရရှိခဲ့ရင် champion စိန်ခေါ်သူဖြစ်လာတော့မှာပါ။ဂရီရှန်ကိုကတော့ပြီးခဲ့တဲ့ပွဲစဉ်တွေမှာအားရကျင်းနေဆရာတိတ်ကောင်းတာမျိုးမရှိဘဲမာလီကင်ကိုအပြတ်သက်ရှုံးနိမ့်ထားခဲ့တဲ့ fighter တယောက်လည်းဖြစ်ပါတယ်။တို့တဲ့လာမှုတွေရှိလာရင်တော့ပွဲအခြေအနေကပြောင်းလဲကောင်းပြောင်းလဲသွားနိုင်ပါတယ်။ဘူဘီစိတ်ဝင်စားဖို့ကောင်းတာကအာရှသားတို့ဖြစ်တဲ့ Thai Fighter Rotten ရဲ့ပွဲစဉ်ကိုလည်း One on Prime Video 1မှာထည့်သွင်းထားခဲ့ပါတယ်။ဝေးတိုင်းမှာဆရာတစုဖြစ်ပြီး Flyweight တန်းမှာအချိန်တော်ကြာမင်းမူနေတဲ့ Rotten ရဲ့စကီးတွေကိုလည်းဥရောပသားတွေမြင်တွေ့ခွင့်ရရှိကြတော့မှာပဲဖြစ်ပါတယ်။ဒါအပြင်ထိုင်းနိုင်ငံရဲ့ရိုးရာအာဂဒါနီဖြစ်တဲ့မွေထိုင်းပညာကိုပုံမချပြခွင့်ရရှိတော့မှလည်းဖြစ်ပါတယ်။ဩဂလ28ရက်နေ့မနေ့ပိုင်းမှာကြည့်ရှုကြရမယ်။ One on Prime Video 1ကိုစောင့်မျှော်ရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရနာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ပင်တိုင်းတင်ဆက်သူရဲ့ကိုပါ။